ကျွန်တော်ရဲ့ချမိတ်ဆွေတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါ ASM Basic Electronic Project Channel ကနေကြိုဆိုပါရစေဒီနေ့ကျွန်တော်တို့ဖုန်းတက်ခဲအဟောင်းပေါ့နော် 3.7 တက်ခဲအဟောင်းအပြည့်ထားပါတော့ဗျာနော်သုံးလို့မရတော့ဘူးအဲ့ဒီတက်ခဲတွေကနေကျွန်တော်ကဒီ electrode ပေါ့နော်ကြီးပြားရဲ့တစ်ခုကကျွန်တော်တို့ဒီငွေရောင်ပေါ့နော်အဲ့တတ်ထုတော့ကျွန်တော်သိချာမသိဘူးနော်ကြီးပြားကိုကျွန်တော်ခွာယူမှာဖြစ်ပါတယ်အဲ့ကြီးပြားလေးရပြီဆိုရင်ကျွန်တော်ကဒီဟိုပါပေါ့ဘက်ထရီကိုပြန်လဲပြီးတော့စမ်းသပ်ပြီးတော့ပြုလုပ်ကြည့်မှာပေါ့နော်တကယ်လို့ရရင်လည်းကျွန်တော်မိတ်ဆွေတင်ငယ်ချင်းတွေကိုပြန်လဲမျှဝေပေးမှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်ကဒီအထဲတွေကနော်ကြီးပြားကိုကျွန်တော်တို့ဘယ်လောက်ရှည်အထိရမလဲပေါ့နော်ကြီးပြားရရင်ကျွန်တော်တို့ကကြီးပြားနဲ့တခြားအလက်ထုတ်တစ်ခုသုံးပြီးတော့ဘက်ထရီကိုစမ်းသပ်ကြည့်မှာဖြစ်ပါတယ်နော်အဲ့ကြတော့ထူးတွေဘာမှပြောစရာမရှိဘူးဒီဟာလေးကိုဒီကြီးပြားထုတ်တဲ့အပိုင်းလေးကိုကျွန်တော်တို့အတူတူကြည့်လိုက်အောင်နော်